မင်္ဂလာပါရှင်နိုင်ငံတကာမြန်မာသတင်း PNN ရဲ့ဇူလိုင်လ19ရက်နေ့အသံလွှင့်အစီအစဉ်တွေကိုစတင်နေပါပြီ။ဒီအစီအစဉ်ကတော့တိုင်းသားဒေသတွေတဲကသတင်းတွေတိုင်းသားတွေရဲ့အသံနဲ့အမြင်တွေကိုစူးစီးတင်ဆက်ထားတာဖြစ်ပါတယ်။နေ့စဉ်မြန်မာစံတော်ချိန်ညနေ 9:15 မိနစ်ကနေ 9:00 ခွဲအထိလိုင်းတူ16မီတာ 19.3 MHz မှာဖမ်းယူနားထောင်နိုင်ပါတယ်။ကျွန်မဟာအာမီပါ။ဒီနေ့သတင်းတွေတဲမှာတော့ချင်းပြည်နယ်နဲ့မကွေးတိုင်းအကြားချင်းကကွယ်ရေးပူပေါင်းတပ်နဲ့စစ်ကောင်စီတပ်တို့အကြားတိုက်ပွဲမှာစစ်ကောင်စီဘက်က9ရောက်ပေဆုံးခဲ့ပါတယ်။လွိုက်ကော်မိုးပြေလန်းနဲ့လွိုက်ကော်စီဆိုင်လန်းတွေမှာစစ်ရေးတင်းမာမှုတွေရှိနေပါတယ်။သတင်းလွှာတွေတဲမှာတော့မွန်ပြည်နယ်တဲကမြို့နယ်3ခုမှာရေကြီးရေလျှံမှုတွေဖြစ်ပွားနေတဲ့အကြောင်းသတင်းပေးပို့ချက်ကရင်နီဒေသကအတိုက်အခံအဖွဲ့အစည်းတွေဖွင့်လှစ်ထားတဲ့စာတင်ကျောင်းကကျောင်းသားတွေရဲ့အနာဂတ်ပညာသင်ကြားမှုအာမခံချက်ပေးဖို့လိုအပ်တယ်လို့ကျောင်းသားသမဂ္ဂတွေကတောင်းဆိုလိုက်တဲ့အကြောင်းနဲ့ကရင်ပြည်နယ်တန်တောင်ကြီးမြို့နယ်ရာတိုရွာမှာဖြစ်ပွားခဲ့တဲ့တိုက်ပွဲအတွင်းစစ်ကောင်စီတပ်ကလေကြောင်းတိုက်ခိုက်မှုတွေလုပ်ခဲ့တဲ့အကြောင်းသတင်းပေးပို့ချက်တွေကိုကြားစားရမှာပါအခုတော့သတင်းတွေကိုကျွန်မနဲ့အတူဆိုင်းမင်းကနေတင်ဆက်ပေးသွားမှာပါချင်းပြည်နယ်ကံပလက်မြို့နယ်နဲ့မကွေးတိုင်းစောမြို့နယ်အကြားမှာချင်းကာကွယ်ရေးပူပေါင်းတပ်နဲ့စစ်ကောင်စီတပ်တို့အကြားမနေ့ကတိုက်ပွဲပြင်းထန်ဖြစ်ပွားခဲ့ပြီးစစ်ကောင်စီဘက်က9ဦးထက်မနည်းသေဆုံးပြီးထိခိုက်ဒဏ်ရာရှိသူတွေလည်းရှိတယ်လို့ချင်းကာကွယ်ရေးတပ်ကံပလက်ခုံနုံတပ်ရင်းရဲ့ပြောရေးဆိုခွင့်ရှိသူကပြောပါတယ်စူရိုင်လာ16နှစ်မနက်ခွန်နိုင်ကနေ8နိုင်ထိကံပလက်မြို့နယ်မစွတ်တီရွာနဲ့စောမြို့နယ်ဆွဲလဲချင်းရွာကြားမှာအင်အား300ခန့်ရှိတဲ့စစ်ကောင်စီတပ်နဲ့ချင်းကာကွယ်ရေးပူးပေါင်းတပ်ဖွဲ့တို့အကြတိုက်ပွဲပြင်းထန်ဖြစ်ပွားခဲ့တာပါတိုက်ပွဲမှာထိနာသွားတဲ့စစ်ကောင်စီတပ်ကတိုက်လေရင်နစီနဲ့မစွတ်တီချေးရွာကိုဘုံကျဲတိုက်ခိုက်ခဲ့တယ်လို့လည်းဆိုပါတယ်ပထမကြိမ်တိုက်လေရင်နစီဒုတိယကြိမ်တစီနောက်ဆုံးတစ်ကြိမ်မှာလည်းနစီနဲ့လာရောက်တိုက်ခိုက်သွားတာပါချင်းမကွေးနယ်ဆက်မှာရက်သားပြည်သူ2000နီးပါးစစ်ပေးရှောင်နေရပြီးစစ်ကြောင်းဟာလာနဲ့ချီချာမြင့်လာနိုင်တာကြောင့်စစ်ပေးရှောင်ပြည်သူတွေအတွက်မောကာနဲ့စားနပ်ရိက္ခာစေဝါတွေအထူးလိုအပ်နေပါတယ်ကရင်ပြည်နယ်လွိုက်ကော်မိုးပြဲလမ်းမကြီးနဲ့လွိုက်ကော်စီဆိုင်လမ်းမကြီးတခြားမှာစစ်ကောင်စီတပ်တွေကနီလန်ပေါင်းစုံနဲ့စစ်ရေးလှုပ်ရှားမှုတွေလုပ်နေပြီးလမ်းမကြီးတခြားမှာလည်းစစ်ရေးအခြေအနေတွေတင်းမာနေတဲ့အတွက်အချိန်မရွေးထိတွေ့တိုက်ပွဲတွေဖြစ်ပွားလာနိုင်တယ်လို့ဂရင်းရဲ့အမျိုးသားများကကွယ်ရေးတပ်တပ်ရင်းနှစ်ကပြောပါဗျာအဲ့ဒီလမ်းမကြီးကိုအသုံးပြုသွားလာကြမဲ့မိဘပြည်သူတွေအနေနဲ့ဇူလိုင်လ18ရက်နေ့ကစပြီးဇူလိုင်လ28ရက်နေ့အထိကားကြီးတွေဖြစ်တဲ့ဆယ်ဘိန်းကားကုန်ကားတွဲကားတံပါလုံးဝသွားလာခွင့်မလုပ်ကြဖို့ထုတ်ပြန်ထားပါတယ်ကားငယ်တွေအနေနဲ့လည်းမဖြစ်မနေသွားလာဖို့လိုအပ်ပါကမှန်ချပြီးတော့သွားလာကြဖို့ကိုလည်းအသိပေးထားပါတယ်လွိုက်ကော်မြို့နဲ့ထိဆက်နေတဲ့မိုးပြင်းမြို့မှာမေလနောက်ဆုံးအပတ်ကစပြီးမြို့တွင်ထိတွေ့တိုက်ပွဲဖြစ်ပွားခဲ့တယ်လို့လက်ရှိအချိန်ထိလည်းမြို့တွင်နဲ့ပြည်ထောင်စုလမ်းမကြီးတစ်လျှောက်မှာစစ်ကောင်စီတပ်သားတွေတက်ဆွဲနေရယူထားတယ်လို့မိုးပြင်းဒေသခံတွေကပြောပါတယ်နှစ်ဖက်စစ်ရေးတင်းမာနေစေဖြစ်တာကြောင့်မိဘပြည်သူတွေအနေနဲ့စစ်ရေးသတိရှိကြဖို့ကိုလည်းမိုးပြင်းပြည်သူကာကွယ်ရေးတပ်ကတိုက်တွန်းထားပါတယ်နေမြေလုံးကျုံရေးနဲ့စစ်ရေးအခြေအနေအရမိဘပြည်သူတွေအနေနဲ့မဖြစ်မနေလိုက်နာပေးကြဖို့မေတ္တာရက်ခံထားပြီးလမ်းမကြီးတစ်လျှောက်ကိုပြန်လည်သွာလာနိုင်မယ့်နေ့ကိုတော့ပြန်ပြီးတော့အသိပေးသွားမှာဖြစ်တယ်လို့ဆိုပါတယ်လေကွန်မြူနယ်တွင်ကလော်ပီတာကျေးရွာအုပ်စုအတွင်းကိုတင်းရှောင်လာကြတဲ့ပေါ်လခဲခရံတွင်ကစစ်ပေးရှောင်ပြည်သူတွေဟာလက်ရှိမှာအရေးပြားရရံပြီးအဖို့အထစ်တွေအနာတွေဖြစ်ပွားနေတယ်လို့အဲ့ဒီဘက်မှာရောက်ရှိနေကြတဲ့စစ်ပေးရှောင်တွေစီကနေသိရပါတယ်ဒါပြန်အလူရှင်တွေမရောက်ရှိလာတာကြောင့်လဲဇာနရိက္ခာအခက်ခဲနဲ့ရင်ဆိုင်နေရတယ်လို့လဲစစ်ပေးရှောင်တွေဘက်ကပြောပါတယ်ဇေဝလုံလောက်မှုမရှိတာကြောင့်နဲ့ကုသဖို့အခက်ခဲရှိနေတာကြောင့်တက်ကြီးပိုင်းဖြစ်တဲ့အမျိုးသမီးတဦးနဲ့အမျိုးသားတဦးဟာပြီးခဲ့တဲ့ဆွန်လတုန်းကအသက်ဆုံးရှုံးခဲ့ရတယ်လို့လဲဆိုပါတယ်ပြည်တွင်းကတက်ဆိုင်ရာဖွဲ့စည်းတွေပြည်နိုင်ငံကတွေအနေနဲ့စစ်ပေးရှောင်နေရတဲ့ဂရီနီဘီကလူထုတွေကိုဇာနရိက္ခာအတွက်တိကအစီအပြောင်ကူညီဆောင်ရွက်ပေးစေချင်တယ်လို့လဲဒီမော့ဆိုမျိုးနဲ့တော်တငူကျေးရွာကတိန်ဆောင်လာတဲ့စစ်ပေးဆောင်မျိုးတမိတူကလည်းပြောပါတယ်စစ်ကောင်စီရဲ့ပိတ်ဆို့ကန့်သတ်မှုတွေကြောင့်ထိုင်းမြန်မာနှစ်နိုင်ငံနယ်စပ်ကုန်သွယ်ရေးရဲဆိုင်လူနှီးပါဖြစ်လာပြီးသွင်းကုန်ရောပို့ကုန်မှာမရှိသလောက်နှဲပါသွားပြီလို့နယ်စပ်ကုန်သည်တွေကတန်လွင်ထိုင်းကိုပြောကြပါတယ်စစ်ကောင်စီဟာပြီးခဲ့တဲ့နှစ်ဆန်းပိုင်းကစပြီးထိုင်းမြန်မာကုန်သွယ်မှုမှာ
ပို့ကုန်သွင်းကုန်လိုင်စင်တွေကိုရုပ်သိမ်းတာမဖြစ်မနေတင်သွင်းခွင့်ပေးထားတဲ့ကုန်စည်တွေအတွက်လိုင်စင်အသစ်ပြန်လျှောက်ခိုင်းတာတွေအပြင်သွင်းကုန်ကဏ္ဍအပေါ်တင်ကျပ်တဲ့စည်းကမ်းချက်တွေကိုထုတ်ပြန်ထားပါတယ်ဒါအပြင်တင်သွင်းလာတဲ့ကုန်ပစ္စည်းတွေကိုပိတ်ဆို့ရှာဖွေဖမ်းဆီးပြီးသိမ်းဆည်းတာတစ်ဖက်နိုင်ငံကိုတင်ပို့မဲ့ကုန်ပစ္စည်းတချို့ကိုကန့်သတ်တာပြည်တွင်းမှာအသုံးပြုနေတဲ့ကုန်ပစ္စည်းတွေကိုလည်းတင်သွင်းခွင့်ပိတ်ပင်တာတွေစတဲ့လုပ်ရက်တွေကိုစစ်ကောင်စီတပ်ဖွဲ့ဝင်တွေနဲ့ဌာနဆိုင်ရာပူးပေါင်းအဖွဲ့တွေကလုပ်နေကြပါတယ်စစ်ကောင်စီရဲ့ကန့်သတ်ပိတ်ဆို့မှုတွေကြောင့်နေဆက်ကုံတွေရေကမောင်ခိုဈေးကွက်ပိုကြီးထွားလာလို့မကြခင်ကာလအတွင်းမှာတော့ထိုင်းကုန်ပစ္စည်းတွေဈေးနှုန်းအဆမတန်မြင့်တက်လာနိုင်တယ်လို့ပြည်တွင်းမှာအခြေခံစားသောက်ကုန်ရှာပါမှုနဲ့ကြုံရနိုင်တယ်လို့နေဆက်ကုံတွေတွေကသုံးသပ်နေကြပါတယ်ကချင်မြင်းနယ်ပမောခရိုင်တော့ဖုံးရံမြို့အနီးတဝိုက်မှာကချင်လူလာရေးတမတော်ကြိုင်နဲ့စစ်ကောင်စီတပ်တို့စီရေးလှုပ်ရှားမှုတွေရှိနေတဲ့အတွက်ဒေသခံပြည်သူတွေလည်းရဆင်းဖို့အခက်ကြုံတွေ့နေကြပါတယ်မြေပတ်ဝန်းကျင်တလျှောက်နှစ်ဖက်တပ်နေရာယူဆောင်ကြပ်မှုတွေရှိနေတဲ့အနေအထားကြောင့်တမကစစ်ကောင်စီဘက်ကစစ်ကြောင်းထိုးမှုတွေရှိနေတဲ့အတွက်ကြောင့်ပါဒေသခံပြည်သူတွေဟာမြို့နဲ့တမိုင်လောက်ဝေးတဲ့နေရာမှာလေလုတ်သွားဖို့ခက်ခဲနေကြတာပါနှမ်ဆန်ရန်ကြေးရွာဘက်ကဇူလိုင်လ3ရက်နေ့ကစပြီးမြစ်ကျင်းနာနဲ့ဝိုင်းမော်ဘက်ကနေစစ်ကောင်စီတပ်သားတွေစစ်ကြောင်းဆက်တိုက်ထိုးနေပြီးပမော်ဘက်ကနေပါအခုစစ်ကြောင်းတွေတက်လာနေတာဖြစ်တယ်လို့လည်းဒေသခံတွေကပြောပါတယ်တော့ဖုံးရံဒေတာခန့်ရေပြောပြချက်အရနှမ်ဆန်ရံဂျေးရွာဘက်ကိုပမော်ကနေစစ်ကြောင်းထိုးလာတဲ့အဖွဲ၃ဖွဲလောက်ရှိနေပြီဖြစ်ပြီးစစ်ကြောင်းတစ်ခုမှအင်အားအနည်းဆုံး80လောက်ရှိတယ်လို့ဆိုပါတယ်ခုလိုစစ်ကြောင်းတွေလှုပ်ရှားနေတာကြောင့်လမ်းတွေပိတ်ဆို့ထားတယ်လို့ဖြစ်နေပြီးဒေတာခန့်ပြည်သူတွေအနေနဲ့လည်းသွားရေးလာရေးကအစားတတိထားသွားလာနေရပြီးတော့ဖုံးရံမြို့ဟာမြစ်ဂျီနာဝိုင်းမော်ပမော်လမ်းမပေါ်မှာတည်ရှိနေတာဖြစ်ပါတယ်နားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည9:15မိနစ်ကနေ9:00ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။အခုဆက်ပြီးသတင်းလွှာတွေကိုတင်ဆက်ပေးသွားမှာပါ။မွန်ပြည်နယ်တဝမ်းမှာမိုးသီးထန်စွာရွာသွန်းပြီးရေကြီးရေလျှံမှုတွေဖြစ်နေတာကြောင့်မျိုးနယ်၃မျိုးနယ်ကရေဘေးသင့်ပြည်သူတွေကိုအရေးပေါ်ပြောင်းရွှေ့နေရတယ်လို့ဒေသခံတွေနဲ့လူမှုကယ်ဆယ်ရေးအဖွဲ့တွေကတန်လွင်ထိုင်းမှုပြောကြပါတယ်။ဒီကြောင်းကိုတော့မင်းဟန်တလမုံကသတင်းပေးပို့ထားပါတယ်။ဇူလိုင်လ18ရက်နေ့ညပိုင်းကတည်းကအဆက်မပြတ်ရွာသွန်းနေတဲ့မိုးကြောင့်မွန်ပြည်နယ်ရဲ့ရေတမူဆက်နဲ့မြို့လိုမျိုးနယ်တို့မှာရေကြီးရေလျှံတာနဲ့ကားလမ်းရေကျော်မှုတွေဖြစ်ပွားနေတာပါ။ရေကြီးရေလျှံမှုတွေကြောင့်ရေဘေးသင့်ပြည်သူတချို့ကိုညာတွင်ချင်းပြောင်းရွှေ့ထားရတယ်လို့အများစုကအခြေအနေကိုစောင့်ကြည့်နေကြတယ်လို့တမူဆက်မြို့နယ်လူမှုကယ်ဆယ်ရေးအဖွဲ့တာဝန်ရှိသူတဦးကပြောပါတယ်။တမူဆက်ရေကြီးရေလျှံမှုမနက်6:00ဘုရား6:00ကိုလောက်ပြီပေါ့နော်။အဲဒီဘုရားပြတော့ပေါင်းစဲတမူဆက်မြို့ဘုံရောင်ဆဲမြို့ဝင်ကြီးစီမံမြို့ဝင်ကြီးနဲ့အဲဒီဘောကဒီကိနာမှာကားကိုမြုံရအောင်ကားကိုမြုံရပြီ။နောက်တော့တံတားလည်းသိချင်ရတော့တံတားမျိုးပေါ်ပိုင်းမှာမချောင်းပိုင်းအောင်မင်္ဂလာရောက်တော့လို့မျိုးလို့များရတော့ဒီလက်မှတ်ကြီးမြင်းရောက်ပေါ့နော်။ကျွန်တော်ကတော့ကြောက်ရှိရတယ်လို့ပြောပြရတယ်ဒီစားရတယ်ပေါ့နော်။လက်ရှိမှာလည်းမိုးဆက်လက်ရွာသွန်းနေတဲ့အတွက်ရင်းညွတ်နယ်အတွင်းမှာယာယီကယ်ဆယ်ရေးတွေဖွင့်လှစ်သွားဖို့အစီအစဉ်တွေကြတယ်လို့လူမှုကယ်ဆယ်ရေးအဖွဲ့အသားဝန်ရှိသူတဦးကပြောပါတယ်။ဒီကတော့ယာယီပြင်ဆင်တာတော့ရှိတယ်ပေါ့။တဘာဝပြည်နယ်ဖြစ်ပေါ်လာရင်ဒီမှာတော့ကြောက်ရမှုဆိုတော့ရှိတယ်။အဲကျွန်တော်တို့ဒီဘက်ကတော့ပြင်ဆင်တာတော့ရှိတယ်။လောဆယ်တီတော်ကြီးကျေးဇူးတင်တယ်လာလို့ရှိတယ်။ခွန်မေယာလာပေါ့ရင်းညွတ်ရောရည်ရွယ်ချက်မှာပုံမြင့်မှာပုံကြီးကြောင်သမားရုံတို့အဲဒီအဲဒီလိုပြင်ဆင်တာတော့ရှိတယ်။တန်လွင်တိုင်းကညနေ 9:00 အချိန်ထိရရှိထားတဲ့အချက်လက်တွေအရရေကြီးရေလျှံမှုဖြစ်ပေါ်ခဲ့တဲ့အတွက်ရေညွတ်နယ်ဟန်ကန်ကြီးရွာကရေဘေးသင့်ပြည်သူ400နီးပါးတမူဆက်မြို့နယ်ကျုံကတက်ကြီးရွာကရေဘေးသင့်ပြည်သူ300ချောမုဒုံမြို့နယ်ကရေဘေးသင့်ပြည်သူ200ချောကိုအရေးပေါ်ပြောင်းရွှေ့ထားရတယ်လို့သိရပါတယ်မွန်ပြည်နယ်ဟာနှစ်စဉ်ရေကြီးရေလျှံတာနဲ့တဘာဝဘေးပြဿနာကိုကြုံတွေ့နေရပြီးပြီးခဲ့တဲ့2019ခုနှစ်တုန်းကဖြစ်ပေါ်ခဲ့တဲ့ရေကြီးရေလျှံတာနဲ့တောင်မြေပြိုမှုမှာတော့ဒေသခံ80နီးပါးသေဆုံးထားပါတယ်ကရင်ပြည်နယ်တနောင်ကြီးမြို့နယ်ရာတို့ကြီးရွာမှာတိုက်ပွဲပြင်းထန်စွာဖြစ်ပွားခဲ့ပြီးတိုက်ပွဲအတွင်းစစ်ကောင်စီတပ်ကလေကြောင်းတိုက်ခိုက်မှုတွေပြုလုပ်ခဲ့တယ်လို့ဒေသခံတွေကပြောပါရယ်ဒီကြောင်းအပြည့်စုံကိုတော့သတင်းနဲ့မီဒီယာကွန်ရဲ့သတင်းဌာနကကိုစောပွဲရတင်ဆက်ပေးပါမယ်ရှင်
ဇူလိုင်လ၁၈ရက်နေ့မနေ့၉နာရီကျော်မှာတိုက်ပွဲစတင်ဖြစ်ပွားခဲ့ပါတယ်။တိုက်ပွဲဖြစ်ပွားတဲ့အချိန်ဤနဲ့ပတ်သက်ပြီးလက်ရှိစစ်ရေးပဋိပက္ခဒေသအတွင်းကစစ်ဘေးရှောင်တွေကိုအကူအညီပေးနေတဲ့ဒေသခံတယောက်ကအခုလိုပြောပါတယ်။မနေ့ကနေ့ကစချာနေအခုချိန်ထိမပြီးသေးဘူး။အတန်တရာကြားရုံပဲ။ဟိုဘက်ကလည်းကြောက်ကြောက်ပြစ်တုံးမဲ့ပြစ်တုံးမဲ့ဆိုပြီးတရင်လှမ်းပို့တယ်။နှစ်ဖက်ကအထီးခိုက်ကြဆုံးတော့မသိရသေးဘူး။စစ်ကောင်စီတပ်ကသူတို့တက်စကန်ရှိတဲ့ကလေးထကျွော်ဘက်ကနေတော်လန်ရေးတက်ဖွဲ့တွေကိုပြစ်ခတ်နေတယ်လို့တော်လန်ရေးအင်အားစုတွေကလည်းကလေးထနဲ့မျက်နှာချင်းဆိုင်ဝါတော့ကိုကျွော်ဘက်ကနေစစ်ကောင်စီတပ်ကိုပြစ်ခတ်နေတဲ့အတွက်တိုက်ပွဲပြင်းထန်စွာဖြစ်ပွားနေတယ်လို့အဲ့ဒီဒေသခံကပြောပါတယ်။တိုက်ပွဲအတွင်းစစ်ကောင်စီဘက်ကလေကြောင်းပြစ်ခတ်မှုတွေကိုအသုံးပြုတဲ့အထိပြင်းထန်နေတယ်လို့စစ်ဘေးရှောင်တွေကိုအကူအညီပေးနေတဲ့အဲ့ဒီဒေသခံကအခုလိုဆက်ပြောပါတယ်။စစ်တပ်ဘက်ကနေပြီးတော့လေရင်ထဲက2ချိန်3ချိန်ဒီဘက်လောက်လာပြစ်တယ်။ပြစ်တော့အဲ့ကြရူရွာတဲ့တော့မဟုတ်ပဲနဲ့အဲ့သူတို့နဲ့မျက်နှာချင်းဆိုင်ဖြစ်နေတဲ့ဝါတော့ခုရွာတဲ့ကိုလာကျဲတာပေါ့နော်အဲ့ထဲကိုလာကျဲတာပေါ့လာပစ်တာပေါ့တိုက်ပွဲအတွင်းနှစ်ဖက်လက်နက်ကင်အဖွဲ့အစည်းတွေနဲ့ပတ်သက်ပြီးတိကက်ဒဏ်ရရှိတဲ့အခြေအနေကိုမသိရသေးပေမဲ့လည်းလူနေအထိမှန်ပျက်စီးတာတွေရှိတယ်လို့ဆိုပါတယ်ရာတို့ကျဲရွာဟာကရင်ပြည်နယ်တန်တောင်ကြီးမြို့နယ်မှာတည်ရှိပြီးကရင်အမျိုးသားအစည်းအရုံး KNU တပ်မဟာနေအုပ်ချုပ်နယ်မြေထဲကကျဲရွာတွေဟာဖြစ်ပါတယ်ပရဇော်ဝါဘဲခိုကလေထတက်ကုံစားတဲ့ကျေးရွာတွေပေါင်ထားတဲ့ရွာကိုရာတို့ကျေးရွာလို့ခေါ်တယ်လို့ဒေသခံတွေကပြောပါတယ်။ရာတို့ကျေးရွာမှာပြီးခဲ့တဲ့ဇူလိုင်လ17ရက်နေ့ကတိုက်ပွဲစတင်ဖြစ်ပွားလာခဲ့ပြီးတိုက်ပွဲဟာရပ်တန့်သွားတာမရှိဘဲဆက်လက်ဖြစ်ပွားနေတဲ့အပြင်ဒေသခံတွေလည်းစစ်ဘေးလူရွာကိုထွက်ပြေးတင်းရှောင်နေကြရပါတယ်။ပြည်သူအခြေပြုပညာရေးကျောင်းတွေမှာတက်ရောက်သင်ကြားနေကြတဲ့ဂရီနီပြည်နယ်ကကျောင်းသူကျောင်းသားတွေအတွက်အမခန့်ချက်ရှိတဲ့ပညာရေးဖော်ဆောင်ပေးဖို့လိုအပ်တယ်လို့ကျောင်းသားသမဂ္ဂကတောင်းဆိုလိုက်ပါတယ်အသေးစိတ်ကိုတော့ကနာရဝတီတိုင်းသတင်းဌာနကမော်လေးမြာကစူးစီးထားပါတယ်ဒီမို့ဆိုအခြေခါပညာကျောင်းသားများသမဂ္ဂဥက္ကဋ္ဌကွန်ခွန်ကကျောင်းသားတွေအတွက်အမခန့်ချက်နဲ့ပတ်သက်လို့အခုလိုပြောပါတယ်ဘယ်အစိုးရမှာပဲကျွန်တော်တို့ပညာတက်ရမယ်ဟိုဘယ်အစိုးရမှာကျွန်တော်တို့ကျောင်းမတက်ရဆိုတဲ့ဟာမျိုးထက်ကျွန်တော်တို့ဖက်မှာရောကျွန်တော်တို့ပြည်သူအစိုးရဖက်မှာရောကျွန်တော်တို့ကျောင်းသားတွေကိုအမခွန်ချက်ရှိတဲ့ပညာရေးပဲဖြစ်ဖြစ်ပေါ်ဆောင်ပေးလို့မရဘူးလားပေါ့နော်ဆိုတော့အခုအမီပြည်မှာဆိုလည်းရှိတယ်လေဟိုဟိုကျောင်းအခြေခံကျောင်းပြီးမြောက်တယ်သူမှဆက်လက်ပြီးရင်ဆက်လက်တင်ကြားခွင့်မရတဲ့လူများရှိတယ်ပေါ့နော်ဟိုရန်ရန်ဒီရန်နဲ့ဘွားကိုဆုံးသွားတဲ့ဟိုဆုံးပတ်သွားတဲ့လူရှိတယ်ပေါ့နော်လက်ရှိ Greenie ပြည်မှာတိုက်ပွဲတွေကြောင့်တိုက်ရှောင်နေကြရတဲ့အတွက်ပညာသင်ကြားခွင့်မရတဲ့ကျောင်းသူကျောင်းသားတွေရှိတယ်လို့အစိမ့်မြင့်ပညာနဲ့တက်မွေးပညာဆက်လက်ပညာသင်ကြားနိုင်ဖို့ကျောင်းတွေမရှိတော့တဲ့အတွက်အခွင့်အလမ်းဆုံးရှုံးနေကြသူတွေလည်းရှိတယ်လို့ပြောပါရယ်လက်ရှိ Greenie B ရဲ့ဂျာကာလာအုပ်ချုပ်ရေးကောင်စီ IEC နဲ့ Greenie B တိုင်းပြည်ခံကောင်စီ KSCC အပြင်အမျိုးသားညီညွတ်ရေးအစိုးရ NUG တို့ကနေအစိမ့်မြင့်တက္ကသိုလ်တွေနဲ့ကောလိပ်တွေကိုဖွင့်လှစ်နိုင်တဲ့အခွင့်အရေးကိုဖန်တီးပေးဖို့လိုတယ်လို့ကွန်ခွန်ကပြောပါရယ်တို့တွေဦးမကွာ Spring University ဖြစ်ဟိုဟာအွန်အွန်မီနဲ့ဖြည့်စစ်ချင်တယ်ဘာလို့ဆိုတော့ကျွန်တော်တို့ဖြည့်ခဲ့တာမရှိခဲ့လားဆိုရှိတယ်ဒါပေမဲ့စီစနစ်မကျခဲ့ဘူးပေါ့နော်ကျွန်တော်တို့မျိုးတောင်းတတယ်မြပြည်မှာလည်းဖြည့်စစ်ချင်တယ်ဟိုတောင်းနေစိုးပေါ့နော်ကောလေးပေါ့နော်ကောလေးတွေများတွေပေါ်ပေါက်လာစီချင်ဒါမှပဲကျွန်တော်တို့ရဲ့ကျောင်းသားတွေကကျွန်တော်တို့ကိုအယုံကြည်ရှိမယ်ကျွန်တော်တို့ကျောင်းမှာတက်မယ်ဆက်လက်တင်ကြမယ်ပေါ့ဟိုဖက်မှာမပါမသွားဘူးပေါ့ Greenie တိုင်းပြည်ခံကောင်စီ KSCC ရဲ့ဥက္ကဋ္ဌဖြစ်တဲ့ဦးအောင်ဆန်းမြေကတော့အစိမ့်မြင့်ပညာရေးအတွက်အမျိုးသားညီညွတ်ရေးအစိုးရ NUG နဲ့ချိတ်ဆက်နေသလိုနိုင်ငံတကာတက္ကသိုလ်တွေနဲ့လည်းချိတ်ဆက်နေပေမဲ့အခက်အခဲတွေကတော့ရှိနေဦးမှာဖြစ်တယ်လို့ဆိုထားပါတယ်ကျွန်တော်တို့အမျိုးသားညီညွတ်ရေးအစိုးရကိုတောင်းမှကျွန်တော်တို့ကနိုင်ငံတကာကနေမှအပြည့်အစုံပြုနေတဲ့ဒီ legitimacy ပေါ့နော်တရားဝင်မှုရှိအောင်ကျွန်တော်တို့ကကြိုးစားနေတဲ့အချိန်ကာလမှာပညာရေးကျမ်းစာရေးအကဲအောင်နဲ့ကံပေးနိုင်တဲ့ကျွန်တော်တို့ဒီလက်မှတ်ဆောင်ရွက်မှုတွေကတော့ကျွန်တော်တစ်ပြေးချင်းချင်းချိတ်ကပ်သွားမှာဖြစ်တယ်အမျိုးသားညီညွတ်ရေးအစိုးရ NUG ကတော့ຫນွေဦးတက္ကသိုလ်တွေဖွင့်လှစ်ထားပေမဲ့အွန်လိုင်းမှာတက်ရောက်သင်ကြားရမှာဖြစ်တဲ့အတွက်အင်တာနက်လိုင်းဖုန်းလိုင်းမရှိတဲ့ Greenie B ကကျောင်းသူကျောင်းသားတွေအတွက်တော့လက်လန်းမမီဘူးဖြစ်နေပါတယ်နားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည9:15မိနစ်ကနေ9:00ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။နားဆင်ပေးကြတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။